Along my mingaba, UK Master Facebook name, YouTube channel on it to Subare. So Digne Chenodo, da UK Masino, Tauchani, Nya Beshi Yabuya, Manangamasino, Sinim and Bai Chibota. So Sininima so ye da Basuna Athene Nibia Rone Kumai and Nakaku Sopia Piam and Puerto Boyside. Bajalesudo Basuna Athinga da Chemian Libya Wema Kubia Shon Dware Panfigaole show by a munigo show me the chain. Nibia Rone Kumango Yaruga Topebu Alo Piensin Tabi. Dame da now so ni ne Rone Kumango find a chance to kugu clapinga petade Aragado FC Basuna Athene Nibia Rone Kumanga ဒီတစ်ပတ်ကံနဲ့လာလီဂါပွဲစဉ်မှာရလက်ကောင်းအောင်ဆွမ်းဆောင်နိုင်ခဲ့ရှင်သူဟာအသင်းမှာဆက်ရှိဖို့အခွင့်အရေးရှိပြီးတော့သူ့ရဲ့အခြေအနေဒီအားလုံးကိုသူအတိုင်းတာခုတည်းစပ်ပြီးတော့အချိန်တိုင်းတာခုဒီရနိုင်မယ်အဲ့ဒါကတော့ဒီဘက်မှာဘာဆိုနာအသင်းကအက်သလက်တီကိုမက်ဒရစ်အသင်းနဲ့ဝေကွင်းသွားခံရမှာပါလာလီဂါချန်ပီယံဖြစ်သလိုလက်ရှိမှာဘာဆိုနာထက်ပိုပြီးတော့ခြေစွမ်းပိုတည်ရင်
မှာဖြစ်ပြီးတော့ဘာဆိုနာအသင်းအတွက်ဒူးတော်တိုင်းဖြစ်တယ်ပုံမှန်ဒီလူးယစ်အန်ရီကေလက်ထက်မှာပဲဖြစ်ဖြစ်ဒါဖက်ဂွာဒီယိုလာလက်ထက်မှာပဲဖြစ်ဖြစ်အထူးဖြင့်ဖက်ဂွာဒီယိုလာလက်ထက်မှာတော့ဒါဘာဆိုနာကအက်သလက်တီကိုမက်ဒရစ်ကိုအမြဲနိုင်လေးရှိပေမဲ့လူးယစ်အန်ရီကေလက်ထက်နောက်ပိုင်းမှာဘာဆိုနာဟာအက်သလက်တီကိုမက်ဒရစ်ကိုအယံခတ်ဘလောက်ပဲကောင်းကောင်းအက်သလက်တီကိုမက်ဒရစ်ကတိုင်းတာတစ်ခုအမြဲဒုက္ခပေးတယ်လက်ရှိနေထားရရော်နယ်ကူမန်ရဲ့ဒါအနောက်ဆုံးအနာဂတ်ပွဲဟာအက်သလက်တီကိုမက်ဒရစ်နဲ့စနေနေ့ UK စံတော်ချိန်ည8နာရီဒေသစံတော်ချိန်ည9နာရီနဲ့မြန်မာစံတော်ချိန်နနက်7နာရီခွဲမှာကံပဲပွဲမှာအဆုံးဖြတ်ပေးမယ်သူတို့ဘာဆိုနာအသင်းဘက်ကဥက္ကရာလာပိုတာကိုတိုင်ကရော်နယ်ကူမန်ကိုသူသဘောမကျပေမဲ့လေသူဥက္ကရာဖြစ်လာပြီးကလေးကနေဒါတိခတ်ပြီးတော့ဆက်ထားတယ်စသချင်းသူရောက်တဲ့အချိန်မှာပဲလာလီဂါမှာဒါကိုပါဒိုရီဖလာရတယ်အဲ့ကဆလို့ဇက်တိုက်ဆိုသလိုဒါရလက်တွေကျဆင်းလာပေမဲ့ဘာဆိုနာအသင်းဘက်ကသူ့ကိုရုံယုံကြည်ကြည်နဲ့ပဲဆက်ပြီးတော့နေရာပေးခဲ့တယ်ဆိုတော့ဒီနေ့ရသည်ရောက်တဲ့အခါမှာမထင်မှတ်တဲ့အပြောင်းလဲတွေဟာရော်နယ်ကူမန်တို့အရန်ခက်ခဲသွားနိုင်ကြပွဲရှိလို့တစ်ဖက်ကလည်းလီယိုမက်ဆီကိုပါဆုံးရှုံးလိုက်ရတဲ့အတွက်ဒါဘာဆိုနာအသင်းဘက်မှာရောရော်နယ်ကူမန်ဘက်မှာအများကြီးအားနေသွားတယ်ဒါပေမဲ့ဗျာအရန်ကိုဆူဆူဝဝဖြစ်တဲ့ခြေစွမ်းပေါ့လာလီဂါပွဲစဉ်မှာကာတီတူဂရနာဒါတို့လိုအသင်းမျိုးကိုတီးကြတာတစ်ဖက်မှာလေဒါချန်ပီယံလိမှာဘန်ဖီကာလိုအသင်းကို3ခုပြက်ဘိုင်မြူနစ်ကို3ခုပြက်ရှုံးတာကလက်ခံလို့ရတဲ့အနေအထားဘာကြောင့်လဲဆိုဘိုင်ဟာအကောင်းဆုံးအသင်းပေါ့ဒါပေမဲ့လက်ရှိနေထားရတော့ဘာဆိုနာဘက်ကသူ့ကို final 1 ဖြစ်သွားပါပြီအက်သလက်တီကိုမက်ဒရစ်နဲ့ဒီညကံမဲ့ပွဲမှာဂရိုနယ်ကူမန်အနေနဲ့တေးကြရင်တောင်မှယာဒူးကထုတ်ပိုက်ခံမှာပါလက်ရှိမှာဘာဆိုနာအသင်းကဒီဘယ်ဂျန်လူဝေးစင်နီးပြရောဘတ်တိုမာတီနက်စ်ကိုဆက်သွယ်ထားတယ်ခတ်တာကဘယ်ဂျန်လူဝေးစင်အသင်းရဲ့နီးပြကိုယ်တိုင်က2022ကာတာကမ္ဘာဖလားပြိုင်ပွဲပြီးမှပဲအသင်းကထွက်ခွာခြင်းနဲ့အတွက်ဒါဒီပြောင်းရွှေ့ဖြစ်လာဖို့ဒါမာတီနက်စ်ကဘာဆိုနာနီးပြဖြစ်လာဖို့တော်တော်လေး chance နည်းသွားတယ်နောက်တစ်ယောက်ကတော့ဒါဂျာဗီဟန်နန်ဒက်ပေါ့ဒါဒီကာတာကလက်အဆက်အသင်းမှာတာဝန်နီးပြနေတယ်ဘာဆိုနာရဲ့ DNA အပြည့်ရှိသူဖြစ်တယ်ဘာဆိုနာကရော်နယ်ကူမန်ကိုမခန့်ခင်အစောပိုင်းတုန်းကခီကီစတီယန်ကိုမခန့်ခင်တည်းကဒါဒီနီးပြကိုသူတို့ဘက်ကဒါလိုက်ခဲ့ဘူးတယ်ဒါဂျာဗီကိုလိုက်တယ်ဂျာဗီဟန်နန်ဒက်ကိုတိုင်ကလည်းဒါကာတာနီမှာအတိုင်းအတာတစ်ခုအတွေ့အကြုံရပြီးဥရောပထိပ်တန်းအဆင့်နီးပြတယောက်ဖြစ်လာဖို့သူ့အနေနဲ့လုံလောက်မှုဝင်လုံလောက်တဲ့အတွေ့အကြုံမရှိသေးပေမဲ့ဘာဆိုနာအသင်းရဲ့ကစားမဟောင်းဆိုတဲ့ဂုံပုတ်နဲ့ညီကလပ်သင်းကသူ့ကိုပြန်လိုက်နေတယ်။လက်ရှိမှာဘာဆိုနာအသင်းဘက်ကရော်နယ်ကူမန်ရဲ့နေရာမှာအစားထိုးဖို့အတွက်ယာဂန်ကလော့တို့အပါဝင်ထိတ်တန်းနီးပြတဲ့အများကြီးလိုက်တယ်။ဒါပေမဲ့ကျွန်တော်တို့ဘူဂီတိုင်းရဲ့ခမန်းချက်အရာဘူဂီတိုင်းမှာရေပန်းအစားဆုံးကဂျေဘီဟန်နန်တက်ဖြစ်တယ်။ဒါသူတို့ကနှစ်လေးတလေးနဲ့ဒီပါထိဆုံးမှာရေပန်းစားပြီးတော့ဒုတိယနေရာမှာထူးထူးခြားခြားရှိတာကအန်ဒရူပီယာလို့ပါဂျူဗန်တက်စ်ကထုတ်ခံလိုက်ရတဲ့တကယ်ဂန်လုံးကစားမတယောက်ဖြစ်တဲ့အတွေ့အကြုံပိုင်းအားနဲ့ပဲမဲ့ဘာဆိုနာသင်းရဲ့ဒုတိယရေပန်းစားဆုံးဖြစ်ပြီးတော့တတိယရေပန်းစားဆုံးကရောဘတ်တိုမာတီနက်စ်အဲ့နောက်မှာမှဒါနောက်ဆုံးတယောက်ကတော့အဲရစ်ထန်ဟတ်ဖြစ်ပါတယ်ဆိုတော့ဒါအစင်လိုက်ယူထားတော့အဲ့ဒီတို့ပြီးတော့မှအန်တိုနီယိုကွန်တီလည်းပါတယ်ဆိုတော့ဘာဆိုနာဘက်ကဒီညကံမဲ့အက်တလက်တီကိုမတ်တွေ့နဲ့ပွဲမှာလာလီဂါကလပ်သင်းရဲ့နီးပြရော်နယ်ကူမန်တယောက်သူ့ရဲ့အသင်းမှာဆက်ထိန်ထားနိုင်မလားအက်တလက်တီကိုမတ်တွေ့ကလည်းလူးယီဆွာရက်စ်ကသူအသင်းဟောင်းကသူ့ကိုဆက်ဆံခဲ့ဖို့ကိုတော်တော်လေးဒေါသထွက်တဲ့အကြောင်းသူကလည်းအစွမ်းကုန်လ
လက်ထားချိမဲ့အနေအထားမျိုးရှိတဲ့အတွက်ကြောင့်ဒါလက်ရှိနေထားရရော်နယ်ကူမန်အတွက်တကယ်ကိုခက်ခဲသွားပြီဖြစ်ပါတယ်ဆိုတော့ပိဋကတ်တွေအနေနဲ့ရော်နယ်ကူမန်ရဲ့အသင်းဒီလာလီဂါပွဲစဉ်ဖြစ်တဲ့အက်တလတီကိုမက်ဒရစ်နဲ့ပွဲပါရောဘလောက်ထိမျှော်လင့်ထားနိုင်လဲဒါထုံးစံအတိုင်းပဲနောက်ထပ်ရလက်ဆိုးနဲ့ပဲကြုံတွေ့သွားနေလားရော်နယ်ကူမန်အတွက်နောက်ဆုံးပွဲစဉ်ပဲလို့ပြောရမလားပါဆိုနာကရောဘယ်နီးပြကိုခံပါလဲပိဋကတ်တွေအနေကဘယ်လိုမြင်လဲပိဋကတ်တွေအနေနဲ့ဘယ်နီးပြကိုခံချင်လဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရအောင်အမှတ်ချက်ပေးကြပါအားလုံးကိုကြည့်ကြပါလေ0ဘုံအားရမီး